YouTube Maha Channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစ်စိတ်တည်းတည်းသာဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြေတီဆိုရှယ်မီဒီယာပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်တွေဥပဒေပုံမှ66ကြောက်ခါငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်အုံနဲ့ထပ်မပေါ်တော့ထောင်တယ်နဲ့ငွေတန်သိန်း30နှစ်ရက်လုံးဖြစ်ကြတဲ့နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာမထင်ရငပလီကဘာလဲဆိုတော့တင်းချာကြည့်ငပလီဆိုတာတဘာဝအလှတရားပြည်စုံလို့ဆိုတာပါကန်းကြီးတခုတော့ထင်ဒီကအလှလားလှပါ
Kau benda kau yang bulan? Ni dah yang dah ni, tengah jinin lah. Hala, bahala lomba. Oh, apa yang lagi ya? Oh, pio lah. Kau tengah lah dulu. Tengah lah dulu ber. Tapi tengah kau mana dia lepas apa? Ah, mau bau teh. Kau bau biru. Tengah jinin lah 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 lusu. Yang kau lah lah ni, tengah lah lomba aku. Aku lah ni, tetap di kasa. Jisau sini mau nak uye, honeymoon, honeymoon. Jisau, tapi ia dipulang dia. Ia lari wah. Ia nua tinggal bau lama tiba. Air lama tak. Jisau leh leh kuih biao, nyonya ni je. Hoda. Hoda wah. Di ni ngapa dia pulih dah ni dah ya. Kalau lo loga itu asal sini. Jisau sini mau nak uye jauh ni lama tiba. Alu tak. Ngapa dia ada tak ni? Oh, kau memang ada tak. Kau tak, tak, tak. Oh, malu. Oh, wak, wak, wak.好吃好吃，都搞嘛哩了嘛哩，给哥出钱追的了，给他赔米嘛哩喽。哦，这包啥哩？给我姑姑耶，给啥哩？看那包数。那个那啥哩啊？啥西哩哇？哥姑耶。哥哥。哎。别搞了。啊，快拍那个。 你买家去了？好，谢谢。哦，姑姑老了，啥你妈逼手把你抢你妈的，没听过。啊，哪来的？我他妈今天在哪里？路，赶快！好，阿拉吧，姐姐，别动了。 我过路了，以前你就地好的那地方，地里里面呢，看见个垃圾了。我过来堵了地了啦。哦，地吧，我们那个地来呢，没木了吧？还留下的，颜色还没啥事。啊，哥哥嘞，堵了，恐怕没买下了，你嘛不？啊，不要啦，没玩。堵了，喊你们堵了，没好啦。哎，好了，好嘛不？哥哥。 把人骗了，这看表啊，是用的，看有啥鸟漏呢？啊，不好听啊！我发表路了，不过嘞，应该不留考了，等我表现清楚吧。改过哥哥路，我他们差不多，谢谢哥哥。啊！我干了，干了，干了，干了！ 你别进来，干杯莫干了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 ，干杯莫
Kau ni macam apa? Mama ni nak bo. Ya, orang kalian dia bolong ah. Hari ni malu uti dua ni. Macam lu na? Hei, ya lah. Ya. Tahu malai sa? Oh, okey lah, mama ni. Mama ini jenuh tahu mama ni ya. Apa? Sorry bu. Mama ini. Mama ni, jenuh tahu mama ni ya. Eh, ramai ciri aku eh. Hari ni mana kelihatan mama ni? Di bolong kisah, betang mana ni ada? Siapa le? Oh, mama tahu malu, jenuh lagi bang. Tanya ni mana nama ya? Oh, jenuh dah ba. Jenuh nama ni ba. Oh, jenuh ni apa? Tisasa, jenazah usni mau ni mau. Hanya mau cula. Piame, di lupa piame. Di lupa kau ini bukan lagi. Minggalah umma maya lah. Oh, mama ruah oh. Hanya mau cula lah, wei lah. Ah, mau balik. Hanya mau balik.
ပေါင်းမြားလားမမနဲ့ဟုတ်ပါတယ်ဟမ်မူးတယ်ဗျာမမမူးတယ်တဲ့မူးတယ်ပေးလိုက်ပေးလိုက်ပေးလိုက်မမမအိမ်တော့မရှိပါဘူးကွယ်မမကလေအပြူစင်ဆစ်ဆစ်ပါအိုးဒါဆိုဟိုမမနဲ့သူတို့နဲ့ဟုတ်အိုးထဲရလေပါဒီတော့မဲမဲသေးသေးနှစ်ကောင်နဲ့ဟောဒီကဖြူဖြူဖိုးဖိုးလှလှပပမမနဲ့ဟောထာနေမထွက်လာဖြစ်ပါမလားထဲရချင်းပြတော့မမတက်ကလေးဒီနှကောင်ကမမောက်လိုက်ချိကက်လာဖြစ်နေ哦啊啊မဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးဟုတ်သူတို့နှစ်ယောက်ကလေမမရဲ့ဆိုင်ရအလုပ်သမားတွေပါယာရန်နာမယားဤဆိုတဲ့ယာရန်လေးတရွက်မှမပေးရင်ဘယ်အလုံးမှခိုင်းလို့မရလို့သူ့ကိုယာရန်လို့ခေါ်တာဆေရန်နာမယားတော့ရှက်ဖီတဲ့အလူကန်ထိတ်ဖို့ထားတဲ့ဆေရန်နေကိုခိုးခိုးပြီးတုံးလို့သူ့ကိုဆေရန်လို့ခေါ်တာOh, sorry no mama. ဟိုမသိလို့ပြောလိုက်မိတာပါ။ဟုတ်ကဲ့ပါ။ရပါတယ်ကွယ်။ရပါတယ်မသိလို့မှားတာပဲ။မဟုတ်ဘူးလား။ဟုတ်ဟုတ်။သွားလိုက်ပါဦးမနော် mama ။ကောင်းပါပြီကွယ်။ကောင်းပါပြီကောင်းပါ။သွားနေတော့ mama ။ဟာ။အချလိုက်တာ။ဒီလူလူမျိုးနဲ့နားမှာဘာလို့မရှိပါလဲ။မမလေးအာမမလေးဟောနော်ဘုကောအထင်အဲ့လိုမျိုးပြန်မပြောနဲ့အကြိုက်ထဲဘသူမှစူးဘူးလားလည်းမဟုတ်ဘူးအဲ့ဒါဘောဆရာဝန်ကလာမင်းဆိုတာလေစီရင်ပတ်ထဲမှာနေတာ။ဟဲ့။နေတည်လား။တည်တာဗော။ဒီကောင်ကနာမည်ကြီးပြ။တည်သွားနှုတ်ဆက်လိုက်ရေ။ဟာမနှုတ်ဆက်ချင်ပါဘူး။သူ့ကောင်မလေးနဲ့အစင်မပြေဖြစ်နေပုံရတယ်။ဟိုထင်းစကားမိုက်ပြီးတော့ဘူကအားနာပါတော့ဗော။ဟိုထင်းစူတိုင်းမဟုတ်အပြစ်ပြောတာလည်းမဟုတ်ဘူး။ဘာမှမပြောနဲ့ကြိုက်ဘူး။ကဲမကြိုက်မပြောဘူးကွာ။ဒီပါသားချင်ဘာတော့ချင်ကြိုက်တာမှ။ကြိုက်တာမှနော်ဗွယ်။ဟိုဘာလို့အာဟိုကြိုက်တာမှလို့ပြောတာ။ကော်ဖီတော့။ကော်ဖီတူမတော်နှုတ်ဆက်လိုက်ပါမောင်ရေအချိုးချောင်းပြရတာဒါမနှုတ်ဆက်ချင်ပါဘူးကွာအပို့ပို့စစဟုတ်ဓာမီဓာမီဟောပါလေနော်ဟောပါဟောပါစစမို့လေဩပြောရောက်နေကြတာဟုတ်တယ်ဟိုမနေ့ကမှရောက်တာဓာမီလို့ရောကျွန်တော်တော့မနေ့ကမှရောက်တာပါဩဟောဒါကျွန်တော်စနေဒီနေ့ပါအမောင်ပိုးပိုးပိုးစားစားလေးပိုးစားစားလေးလာမင်းနဲ့ထိန်ထိန်သားဆိုတော့လာမင်းကြီးထိန်ထိန်သားပေါ့နော်အော်သူကအမရဲ့အလုပ်သမားလားဟင်ထိန်မဟုတ်ပါဘူးဟိုမောင်ကလေအမရဲ့မျိုးသားပါဟိုအမကဟန်နီမွန်းထွက်လာတာလေဟောဟိုညီမလေးကသူ့ရဲ့အလုပ်သမားလို့ထင်သွားတာလားမာပါလေအားကြောင့်မောက်လေအဝတ်စားကိုကောင်းကောင်းဝတ်ပါလို့ပြောတာအခုထင်းနေတာဆိုတော့ကောင်မလေးကလေမောက်ကိုလေပိုးရဲ့အလုပ်သမားလောတဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီလိုမဟုတ်ဘူးရေဒီလိုမဟုတ်ပါဘူးထင်းရလေလကားစားဟုတ်တယ်ဟုတ်တယ်ဘာဆိုတော့ဟိုမားမဲမမြင်လို့ပါကွာမင်းကလည်းဟောမြင်အောင်လားနှုတ်ဆက်တာအချင်းချင်းဒီပါကွာကောင်လေးမှာဒီကောင်လေးပါဗါတဲ့သူ့နာမည်ကသူ့နာမည်ကလလလလစန္ဒလကိုကိုဘာလို့ရှောက်ပြောနေသီးကုန်ပြီစန္ဒလမဟုတ်ပါဘူးလမင်းမှာဟိုဖိုးလာမင်းဆိုတဲ့ရေခဲကျောင်းနာမည်ကိုကစ်တီကမှတ်ထားတော့အဲကစ်တီစုံနေကြရေခဲကျောင်းလေးလေးဘာဘာဖြစ်ပါဘာဖြစ်ပါအဲ့လာမင်းဆိုရကောင်လေးဟိုတဲမာဆိုရကောင်မလေးနဲ့ပါဦးဦးမနေ့ကောင်တွေ့လိုက်သေးတယ်လေမနေ့ကောင်တွေ့ရသေးတယ်ဘာလဲဘာကိုတွေ့တာလဲဩတဲမာဆိုရကောင်မလေးကိုတွေ့လိုက်တာတော်တော်အဖော်သစ်တင်နေလေကိုကွာလဲဘာစမ်းလို့လဲသူလေးဖော်သစ်သူလေးဖော်သစ်နေပေါ့ဒါနဲ့တဲမာရဲ့ဖော်သစ်ကလေကောင်မလေးတွေလေကဲကဲကဲဒီလိုပဲတလုံးတစ်ခဲတလုံးတစ်ခဲကိုကို
อ้าบ่ได้ทําอะน่ะไม่ป่าวกูๆๆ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 ๆ
ပြီးတော့ငါပင်လေပြောငါချိုချိုကြီးတယ်ပင်လေပြောလူချိုချိုလေးတွေအကြောင်းကလည်းစိတ်ဝင်စားစရာကောင်းပါလေကိလေဟိုမှာဘယ်တော့မှမယိုးနိုင်ဘယ်တော့မှမပူနိုင်တဲ့ဟိုဒီငယ်ပလီကန်းကြီးကဒီဟိုဟာစော့ကစားနေတဲ့ဟိုဒီမှာရီတိုင်းလေးတွေကြားထဲမှာဘယ်တော့မှမယိုးကျစ်စလန်းလေးရလေတော့ဆူဘောရက်တချင်တပုတ်လိုပဲမြေရန်မြူကြော့စုပ်ပြင်းနေပါပါပဲကိုကွာလေအယောကဗျာဆန်နာပဲโอ yes มาได้อ่ะเลยบุดีปาดีเลยติมาปาเลยฮะช่อๆกูล่ะเออฮะเด้มันว่าเนี่ยเอาแท้ล่ะช่อปิ๊นนี่รู้อยู่ล่ะเลยล่ะเลยมาครับพ่อครับได้นะก็มาช่อๆเลยว้าล่ะช่อมาช่อๆเลยโหเฟอเดมาได้รู้อยู่เปียวอ่ะช่อๆเลยช่อๆเลยนี่โหว่ะเนี่ยจี้ป่ะเลยว้าไม่กินได้หรอกอ๋อปู่นายอยู่จี้ป่ะเนี่ยแหละครับมาว้าเนี่ยเนี่ยมองน่ะซื้อเนี่ยเปลี่ยนฉอกอ่ะเอาบาเลยกว่ากูอยากจะเอายาลงมาเปียวอะกูรู้บ่าวเปียวฮะอะบาซะบ่เลยเล่นๆนี่มาดิแม่ไม่ชื่อกว่าอ๋อกูก็แหละอ๋อตูอ่ะอะกูลาแล้วไม่รอโหบายมากกูดีใจแม้โหไล่แทผีไล่ตาวะตูชิ้นแปนเนี่ยอ๋อตูอ่ะเย็นมากไม่ป่าเกเย็นบ่าวสิถ่าเลยอะกูสุตออยู่บ่บาแลอนอกก็มองน้ำมาบ่ามองน้ำมาอืมกูก็อะแหละไล่แทบ่โหบะซะนิชะชอบเปียวเลยน่ะบาเล่ากว่าชอบเปียวเกชอบเปียวสิเลยถ่าเลยถ่าเลยဟုတ်ဟိုတင်းနေတဲ့အဲ့ဒီကောင်လေးဘယ်တော့တည်လားတည်ရကြပြီလား तू อ่ะအဲ့လက်တငယ်ချင်းဟိုတစ်ခါစတေဂျိုးကြည့်တော့ကဟာတည်လားဘာမှမဖြစ်ဘူးတည်ုံတတ်တယ်ကဲအဲ့တော့တည်ုံတတ်တယ်ဆိုတော့ထားရတော့ထင်းလေးကဘာဖြစ်လို့ထင်းထင်းလို့မခေါ်ပဲရှော့ရှော့လေးရှော့ရှော့လေးကဲဘာရှော့တာလဲအဲ့ဒါ तू อ่ะစကားမပြီးတာ तू อ่ะဟိုချောတာကိုရှော့တယ်ဖြစ်နေတာကိုကိုရဲ့ဟိုကလေထဲ့ကိုစားတယ်သူကရှော့ရှော့လေးနော်တဲ့အဲ့လိုပြောအမှန်တရားလည်းဇီယန်ကြီးဒီမှာပြီသူ့ကိုပြန်နောက်ရှင်တာနဲ့ဟိုနမရလည်းရှော့ရှော့လေးပဲအဲ့လိုအဲ့လိုပြောလိုက်တာအဲ့ဒီတော့လည်းသူပြန်မရှင်းပြမလို့တူပါအရင်လွတ်ထားလို့ဒီမှာဟာရှော့ရှော့မရှော့ရှော့ကြိုက်ပါဘူးကွာထင်းထင်းသာဆိုထင်းထင်းသာလို့ခေါ်ပေါ့ဘာလဲရှော့ရှော့လေးရှော့ရှော့လေးနေကြိုက်သူကနမမမသိတာဘာလဲကိုကကသူ့ကိုတိစေချင်တော့လားအဲ့ဆိုထင်းထင်းသာနမထင်းထင်းသာပါလို့တော့ပြောလိုက်အာအေးဘာပြောလဲဟမ်ပြောရဲပြောကြည့်
Nah, macam kau ni yang ni ni sih jauh luar, nak bilamana? Mama, betul nama le, betul nama le. Yang jauh ni sah. Hoga, hoga, cakap sorry tu lagi. Laka, tawen dosi am si si aja mi dulu. Alu tawen tu ada yang cari ya, kurang cara papian dah dapat bos si le. Hah, papian lagi deh? Hah, dah le. Kurang yang cari ya, tawen cara tu ada. Kurang cara memang ni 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 老爷们去哪了？上级来的。No，阿妈看的，阿妈看的，懂吗呗？上级呀，不上级呀的。明表了，我不理要，先别买说。哎，阿姑要你，俺也信。哎，你爸别来。现在我以为太累到了。 他妈的没嘛，没落雪的啊，没雪哦。没呀嘞，不落冰的啦嘞。赶紧嘛，得了没么？瞧没么啦哩哩，包里头有啥？家嘛，我管家嘛，我管，不落冰的啦嘞。哎呦，包里没嘛哩的，马路一排一排，得要到不行。你管，俺嘞下坡跳不烂的啦，别等个钱啊。喊嘞，喊哪能俺说死？喊有俺行，俺有办嘞。没呀，没行，俺就是要嘛。 嗯，没，等你，赶紧记住我笑，没眉毛，脸筋，脸筋没眉毛，叫人，哎呦，没啥高的，低价的，那我敢说了，挂，提高不落，这个价，现在高中万岁的，我眉毛，歪你了，挂歪你了，哪里歪呢？我不贵了，七百块，哎呀，哎呀，哪里漂亮呀，妹妹？哎呦。 妹妹嘛，俺对呀，我闺女也对。啊，那一个人嘛，管一个人，管你小表弟的管一个人管。哎呀，别别。我讲的不是，我讲的，哎，讲的不还来嗦？我提钱啊？我来管，我没提钱了，把戏的了嘞。我阿公拢提钱的啦。提钱哪包路？那，你说啦，阿公拢提钱啦？提高一把啦，是吧？提不？提不啥几把啦，是吧？提哪里标不？ 好吧，比表，好吧，比表的比表的，比表的。嗯，我表阿妈哩，妈表阿妈哩。嗯，我哩，哦，今天这个嘞，拉面那天天拉哩，哎，都罗哩嘞，七十二哩喏，哎，一路路牛哩嘛，路哩四五十下，叫西狗西呀。天天打那毛呢，天天嘛啥都有哩，不会，毛我天天打叫不罗路地嘛嘞。啊，天天打叫不地嘛，拉面叫那地阿妈不，我妈没表来哩，我拉面那毛呢，明天讲个比拉那都带嘛，万不加的是哩。 毛毛不好，不也毛毛不好。毛啊，你带嘛？你把那瓜油、天油的天那边，哦，拉面啊，干嘛溜？问味道，哎，把人家在南市了。比如，哦，你哦，比如几多几多家吧的？嘿，哦，毛呢？拉面呢？啊，的，我不里要嘛，看人家了，是不哩？老板，你说对没？去了吧？不哎，嘿，哎，毛呢？表外呢？我不里要东，加多的也多了，是不？ 嗯，不好来搞的。哦，三兰度的不也？我比你要吃三兰度的，得看人家家的。iPhone 14 Pro Max 版的起价了。啥高帮东南角？马哈 application 面继续用 iPhone 14 Pro Max 干三奶妹欢迎来试驾。古北干三部配款来办的。 Thank you.
တာမလို့လူရာမင်းရလို့စကားတင်းမှန်တာပဲ။ဟင်။ဟိုခီခီလေးတွေပြောတာ။ဟုတ်။သူတင်းပေါင်းကြီးတော့လာ။မင်းကျော်။တန်း။လာပါ姑姑，我婆姨啊，八撇多嘞。你对我哥哥？哈，姑娘，姑姑那是还表呢嘞，姑姑八多表来打来喽。哦，伢拉嘛喽，路拉没伢来叫嘛去。爸爸，爸，八爷，八爷，八表来的。哦，现在吧，姑姑家屋了，姑姑就来。哦，姑姑啊嘞。ตัวอปิยี้ဆိုတော့စိတ်ဆိုးသွားမှာပေါ့အဲ့ဒါအပြုတ်ကြီးကိုပြောရတဲ့စကားလေကိုကိုရဲ့ကတိလိုရောလေရတာလေလို့လိုရာလေရဟောကတိချစ်တဲ့ကိုကိုကလည်းအနာမရှိဟောပြီးတော့လေလေကိုချစ်တဲ့ကိုကိုနဲ့လေဟောဒီတောင်ရံကြီးမှာရှောက်ပြီးတော့အတူနှွဲပြီးတော့ပြောရပြီးတော့လေလေကတိချစ်တဲ့ပင်လေကြီးကအနာမရှိဟဲ့ကတိချစ်တဲ့ပင်လေဟုတ်တယ်လေဟိုဒီပင်လေကြီးတွေကနေပြီးတော့ကတိကြိုက်တဲ့ငါးတွေပဇွန်တွေကနန်းတွေအမြောကြီးရလို့လေအကြီးအန်တီတို့ဘာဖြစ်လာလဲဘာဖြစ်လို့လဲဟိုရေထဲမှာငမန်းကြီးတွေ့တော့ဒါမှမဟုတ်မိချောင်းကြီးကြီးတွေ့လို့လားငမန်းနဲ့ဆိုတဲ့လူငန်းကြီးညတွေ့ခဲ့လို့ဟေးတွေ့ခဲ့လို့လူငန်းမဟုတ်ရကောင်းလိုက်ကွာဆိုတာဘာလဲအန်ဒီဟိုဒေါကစ်တီဆိုရဲမိမကြီးယောက်ျားဥသာသူဆိုရဲလူကိုဒေါပွားလာဩဒေါကစ်တီဆိုဟိုစင်းအောင်မဲမဲကြီးကိုခြေနဲ့တက်ထားလို့မျိုးအဲ့မိမကြီးကိုပြောတာမလားတောက်ကြလူငန်းလူငန်းဆိုတာဘာလဲအန်ဒီမတူမချိုသင်းကိုငန်းလိုက်လို့ဟေးဟာဘလူငန်းလိုက်တာလဲချိုသင်းမောင်မီလေးကလှတယ်တဲ့အဲ့ဒါသူပြောစရာလားဘာကြည့်ရလဲသိပြီသိပြီသိပြီသူကကြီးတာတော်တော်ကြိုက်တာ哦ဘာကြည့်ရကြည့်ရလဲအာကြည့်ရလဲမဟုတ်ချိုသိင်းဝင်ထားတဲ့ဘောင်းမီရလေနှင်းစီပွေအကြီးတွေပဲလေသူအဲ့ဒါကိုကြိုက်တာပြောတာဗောနီမခေါဒါပေမဲ့ဟိုကြိုက်ချင်စရာပါဟိုသူ့မိန်းမကစ်တီတဲ့ချိုသိင်းကပိုလှတာ哦ဂျင်းဟိုတော့လေတိလန့်အောင်ကိုပြောချင်သေးတယ်တို့တူမနှစ်ယောက်ဒီလောက်မပေါ်ဘူးလို့အန်ဒီရဲ့ဒါမျိုးစင်လေးပူစာလေးကုညီနိုင်ပါတယ်အန်ဒီရဲ့ဟိုအဲ့ဒီဒေါ်ကစ်တီတို့နေတဲ့လင်မယားရဲ့ဘေးခန်းကလေပူစာတငယ်ချင်းနေတာတလားဟိုလာမင်းထင်နေတော့သွားပြောလိုက်ရင်ဒေါ်ကစ်တီကြားရောမမျိုးတော့အိတ်နေတယ်လေကြည့်ပါအောင်ဒီဟိုလာအိတ်ဆရာလာတဲတဲရဲ့ဒီမှာအိတ်ချင်မာတော့လေဒီဟိုငွေကုန်ခံပြီးလာဆရာမလို့ဒီဟိုလာလာခံဖို့လေဟမ်အော်မလင်းညင်းခံဖို့အလင်းညင်းခံဖို့ပြောတာအာတယောက်လေဟိုတယ်မှာလေလင်းညင်းခံတယောက်လေထလိုက်အားလုံးလေးလာခဲ့ပြီးပြီဘာဖြစ်ကြလဲအော်တော့ဘုံလေတလားဟိုအပြူကြီးမမကလားနှစ်ကောင်နဲ့ဟိုသူ့ကိုလေပီတာဆိုးဆိုးဆိုရယ်လိုက်ပြီးမိဖွဲ့နေတာသိလားဟာဒါကတော့မိမဖွဲ့ကြမှာမိပြက်အောင်ပြောပြအောင်ပိုးစာရှင်နေ့တငယ်ချင်းနေမြန်ခံလိုက်ပိုးစာဟုတ်ကဲ့အန်ဒီဟိုပိုးစာကလေအဲ့လိုမျိုးဆိုလေအရန်ကိုကြီးချင်လာလိုက်ကြမယ်啊不要说话你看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 ตาตุรกองนี่มาเลยอะอ่ะสุละอคานะวะนูอ่ะมาปลุเปลี่ยนกว่าละอ๋อใช่ดิเอนับลิยอกมาก้านใหญ่ช่อละย่าต่อคันซ้าบุสุอล่นไม้แม่อ่ะจ๊ะจ๊ะจ๊ะข้าจ๊ะจ๊ะกูก็บ่เปลี่ยนละมาดิบ้าดิกูก็ทีนี้ดาลาเรียนดิလေတို့ရေမင်းစီကိုလာတော့မလို့မမျောလိမ့်မယ်ကမ်းချင်မှဆုံးရတယ်ခင်းစီကိုဟုတ်တယ်အော်မိတ်ဆက်ပြရအောင်မယ်ဟိုဘာလဲအဲ့ဒီမင်းဘုံချောင်းလားဟာဘာလို့ရောက်အောင်ပါ
啊，冇，要冇啊，几十点嘛，冇要冇，俺们要没啊？都弄没没？啊，都弄了没要没啊？啊，阿都，俺弄没没？啊，没要没啊？多少多少没要没啊？啊，几点？六百？啊，没要没要没？差两块？啊，差两块？困难到困难到？啊？要没？要没？困难到，明天走。你把我没了？阿都没要吧？别的都没没？啊？不要要么了？明天我明天我要。 啊！不在你们，不在你们。走走走走，那我上一杯，小妹，你要面球。那是谁的？谁的？下一秒。哎，阿瑞呀，阿拉当走了。啊，大把山没嘞。哎，瑞呀，你呢？咱也不溜达了。哎，都那把来，哎，给地走一下嘞，都那边是的啦。谁？ 好的，都用东阳西的嘞，我把嘞给地呀，雷阳苗眉毛石头大苗眉呀，小姐，你们家不讲来着吗？眉毛的，哎，你来的，好的，好的，来不来？天冷天冷，露露压的太嘛，热的嘛，把捂出来，天天要表扬。好的，太要讲白话了。哦，姑妈，哥哥，露露，哥哥看哪哦？ 对嘛，没事，对的呢，没事，别么了，那哪帮助？哎，没事，别么了。哎，对嘛，看他穿啊，没事，别么了。干嘛？我穿内裤穿的。 妈，我告诉你，哎呀，你咋样子啊？以前偷啦，那没伢子拉面呢。拉面。嗯，我拉面呢，偏来嘛，我拉面什么不行？我啥不理解，我谁都没，你有没有讲来着这个？没嘛嘞，这没，我不要他啦。 太没过路了，现在。哎呀，没事，别看错。我怕，是不是？我怕。我进去。我先下班了。出不下来吧？太紧张了，坐了半下又真干了。哎，你还没读书下吧？嗯，还没来。 啊，我这菜里不留一个表妹，叫孙哪里？你来帮我补吧，哪里都没嘛，果然我把表来了。补，补，包料的不嘛，他给表来补耶，补，包料一位。啊，补了，真的没嘛哩，真的没嘛补上啥，你丢人了，没嘛补啊哩。OK，好嘛，等眼睛里那这个表来了。对嘛，我哪里有表？我接到你了，接到你了。 弄么事都饿了，弄么事都饿了，对了么拉瓜，没对了么拉，啊对呀，哎，哥妈没追不啦瓜，六个米六个米没对了么拉嘛，啊，把你六年了，把你六年了，都没嘛多少的，没话的哦，啊，年嘛瓜，哈哈哈，年嘛瓜，年干了啦，年嘛瓜，啊，把你年了都，没年了表你了吧，我瓜，哟，我不留啦的说了。 年龄挨面了，年龄挨面了，做，是的，没拿来了，哎，年龄挨面，说了些，变那个家都变多哟，哎，年龄挨面家了，哈哈哈哈哈哈！毛病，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 毛病
လဲဘူးပါလေဒီလားလုံကြီးကင်ရှောက်လို့နေတာပေါ့ဟုတ်လားဘာကြီးလဲတဲမာလေးတို့ကလာမင်းအတီးချုပ်ခိုင်းတာလာမင်းကလည်းမချွတ်ရဲဘူးပေါ့အရင်ရတာပဲဒီလားဘာမမဟာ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 
妈妈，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 妈
ลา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 ล
24 ရာစုမှာမမအလားဆုံးမောင်လေးရလေးလီမမောင်မြောက်နေပြန်ပြီ thank you မကောမင်းနော်မောင်ပြေးတော့တော့ကျွန်တော်တွဲဖို့ပြရမယ်ဟဲ့ကျွန်တော်တွဲဖို့ပြရမယ်ဒါနဲ့ရပါလေကွယ်တော့ပါDon't follow me. ရင်းကလေးရောက်နေတာ။နှုတ်ခမ်းကြီးအဲဟိုပါဦး။ရင်းကလေးလူပြောနေတာရင်းကလေးလူပြောနေတာမလိုက်နဲ့တို့။ဟော तू ကရင်းကလေးလူပြောနေတာ။မလိုက်နဲ့။ဟုတ်တယ်။အဲ့ဒါဆိုရင်အားကြမခက်။ငါနဲ့ရင်းကလေးလူပြန်မောက်လိုက်မယ်။မဟုတ်ဘူးလေ။မဟုတ်ဘူးလေ။မလိုက်ဘူး။ရတာ။ဒါပါဖြစ်နိုင်တယ်။ဒါပါဖြစ်နိုင်တယ်လေ။ဟောဘာဖြစ်ကြမလဲမင်းရလေ။ဟာ။တိပီတိပီတိပီတိ။ကိုကောင်ကြီးကဗလာတောက်ကိုကောင်မလေးကကြည့်နေပြီချွတ်ခိုင်းတာပဲကြည့်ရကောင်မလေးကကြည့်နေတာမင်းကွာချွတ်ပြလိုက်တာမင်းဟင်းရချွတ်ရလို့ချွတ်ရဟာချွတ်ရတာကောင်မလေးကကြည့်မယ်မင်းကချွတ်ပြရတယ်ကွာကြည့်ကြည့်ဟာမင်းကြည့်ကြည့်ရအကြီးတွေပါပဲလားဟာဒါတစ်တယ်မို့ကဘဲလီတွေဘဲလီတွေဟာအဲ့ဘဲလီကဂျယ်လီစားရရဟာမင်းကြည့်တော့ဂျယ်လီစားရမှာမှာကျဲဦးတောင်းမှရတာကျဲဦးတောင်းမှရတာဟင်းတင်းနေတာတင်းတင်းနေတယ်ဟုတ်ကဲ့ချွတ်ပြလိုက်ပါဆိုမှမချွတ်ပြအောင်တကယ်ပဲအားနာကြသူများကြည့်ကြပါဆိုမှကြည့်ကြပါဦးငွေရောက်ကြောက်ဘူးလူကကြည့်ကြည့်အော်ကြည့်ကြမလဲကြည့်ကြလို့ပဲဟိုတက်တက်မှာဆိုကမနေကိုကိုအသေးချာကြည့်ဟာသူကြည့်နေတိုင်းချွတ်ပြမှာလားထင်းရလေကွာကိုယောက်ကြောက်ဒီစိမ့်မိမှကြည့်ရဘာလို့ချိန်တာနော်ဩကိုကလည်း तू ကရိုးရိုးသားသားကြည့်ရပဲကြည့်ပါစေပြီးတော့ထက်ရမိတ်ဆက်ပေးပြီးတော့ကိုကမျက်နိုင်မပြဘယ်ကောင်းမှာတော်ပါပြီအဲ့ဒါကြီးကချွတ်လိုက်ပါတော့ဟိုဘယ်သူမှမမြင်တော့ပါဘူးဒီဈာမကိုကဘယ်သူ့ကိုကြောက်နေဟမ်ဟာကြောက်တာမဟုတ်ဘူးရှက်တာရှက်တာရှက်တာဟိုလေဟိုတစိမ်းမိမကြည့်လေမခံရင်ဘူးလေးတပ်ဘူးထိန်းနဲ့စားတွေ့ရောကြတာခါထိန်းကိုကိုမျက်နှာအတက်လိုက်ပြနေကြတာဟိုดาวฉิดูลิมึงก็เทมฉิดตาโกไอ้หลูคุณเยมโตะไซ้โหไปหลูเบยผิดบ่แม่ห่อดําห่อดําบ้าเปียวๆตู่มาโชติ้นโหกิติเยกุกัวจั่นซีเลยกุกุมึงกุลุวะลุดําကိုကြာဒီခွဲကြရချီထိုးတော့ပါကျွန်တော်မပေါ့တော့ကျွန်တော်ပေါ့သူ့ထဲကိုသူတို့ပြောလိုက်တာဟုတ်တယ်သူတို့ကလေဟိုအောင်ရသူ့ကိုကိုယ်နဲ့ပြောကြမလို့တဲ့အဲဦးထင်းကဧည့်သည်ချင်းရဲ့ပြဿနာမဖြစ်စေချင်တာနဲ့ဒီမဲအနိကေကိုပြောပြလိုက်မယ်ဆိုပြီးတော့အဲ့ဒါသူတို့ကိုဖြောင်းပြပြီးတွတ်လိုက်တာဟင်ဒါတက်တက်ကိုကိုတိတ်ခါချပြီးသူတို့တို့မကိုဈေးတင်တာမလိုက်မလိုက်တယ်မလိုက်တယ်တမူးရှိလိုက်တဲ့စကားလေးကစ်တီလိုချောချောလှလှအဘိုးတံမာလေးကိုဖြေးပြီးသူ့တူမရေမြေးပစံနဲ့ပိတ်တာမကိုစိုက်စရာလာ။အော်နောက်ပြောပြောသေးရဲ့။ဟိုဒေါ်ကစ်တီရာတဲ့။ဥဒါသူရဲ့သထုတ်ထမြောင်မရတဲ့။အမလီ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 ။ငုံမြေရေးဆက်ဆက်ပြောရလိုက်ကြတော့။မဟုတ်ဘူးလား။ဟုတ်တယ်။ကိုကိုအဲ့ဒါကိုကိုကြောင့်ကိုကိုတော့ကတိအပြောခံရတာက
ဖြစ်ဒီနေမတွေ့ခဲ့ဟိုမရားတုံးကောင်ဘာဖြစ်လို့အရင်ယူရတာလဲလို့ဟိုကိလေးရလေအဲ့ဒါကိလေးနဲ့မှမတွေ့သေးတာဟိုကိလေးနဲ့ပြောကိုကိုကလေကိလေးမကိလေးကိလေးမကိလေးသူဖြစ်နေတာကဲလာကဲရဲ့ကဲဟိုအမြဲတမ်းမောင်းမလဲလေကိလေးနဲ့မတွေ့ခင်မှာအဲ့မိမတုံးကောင်နဲ့ဘာလို့အရင်ပေါင်းခိုင်းရမှာမသိပါဘူးအဲ့နေပေါ့အဲ့သူနဲ့ဘာဆိုင်လို့တို့ဟုတ်တယ်ငါငါစတုံးထားမကလို့ဘာစုပဲရရသူတို့နဲ့ဘာဆိုင်လို့လဲလို့ကိုကိုအဟာမရိုးဆွဲထိုးပြီထိုးထိုးပြီတဲ့ဟုတ်စဉ်းစားအောင်နော်အဲ့စကားကလေဟိုပိုးစားစားပြောတာမှန်လားဟမ်ဩဟုတ်သားပဲဟိုလောချင်စောနဲ့ပြောပါလို့ဟမ်ပြောရင်စောနဲ့တော့တာမှန်လားဩဟုတ်သားပဲအဲ့တိုင်းပဲဟိုဒီလိုဒီလိုဟိုအဲ့ဒါပိုးစားစားပြောတာဟိုအန်တီရကြတော့လေဟိုအန်ကဥဒဒူရာတဲ့ตุตุมาเอ้บ้องหมี่โอ่เด้โหลละตโลโลเนี่ยเปียวพี่ยอเด้ติม้าโอ้คู้จี้ดาเด้กูกูหูหูหูดีไว้เนี่ยจ๊ะเสียล่ะป๊อกๆจ๊ะๆจ๊ะโอ้โหโป้ซาซาโซราโหเว้ยโฮเทลอ่ะป๊อกสีดุโทกองเนี่ยมะยาโหอะตันซาซาซาเนี่ยซากะเล้มาโอ้เปียวดามะล่ะกูกูเอ๊ะไอ้นี่กองมาโอ้มาโทบิโทโทมาအမေအမေငါ့ကိုနားမလို့ချိုးလိုက်တာထိုးမယ်ထိုးမယ်ထိုးကျင်နေပြီကွာဟာဟေးကောဘလို့ပြင်းနေတာလဲဟိုဘာထိုးကျင်တာလဲမေးဘူးထိုးကျင်နေတာငါပြောပြန်တော့ပါကွာငါအရှင်းမှာကာစီးနေတယ်အတားစီးမှန်တပြောက်ကိုပြောတာကွာဟင်ဟင်ဘာဘာလဲပြောစမ်းပါဦးကွာငါ့ကိုရှင်းအောင်ပြောစမ်းပါဦးဘာဘယ်ငါငါမဟုတ်တော့မင်းမဟုတ်ကြာရန်တို့ဆယ်ရန်တို့ငါကငါထိုးရင်နေတာအဲ့ကောင်နေလုံနေလို့မမနဲ့ငါနဲ့ခွေးဒီမိရသေးဟာဟေးကောမင်းအဲ့ဒီငါကောသွားထိုးလိုက်ရင်မင်းမမနဲ့မင်းနဲ့ခွေးသွားမှာဘောကွာအဲ့ဟုတ်တယ်မမနဲ့ငါ့ကိုညံ့နေရမှာအရေးပေးတာဟင်းငါသွားပြီးတော့ထိုးလိုက်ရင်ကွဲသွားမှာကွာဘာဘာဘာကွဲမှာလဲဟုတ်ကဲ့နှစ်ကောင်ရဲ့မင်းသီးတွေကိုပြောနေတာမင်းကတော်သေးတာပေါ့ကွာနှစ်ကောင်ကယ်လို့နေပါဦးမင်းကမမမမမပဲလားဟင်ဟူစားကလေးမဟုတ်တော့ဘူးမင်းကလည်းကွာစားကလေးရောလေအကယ်လေးနဲ့မိမလည်းကွာဟိုကောမင်းကလည်းစာကလေးကြတော့လေအရက်လည်းမြီးလိုက်ပါတဲ့ဟင်မင်းကငှက်တဲ့ဆိုးနေတယ်မင်းငှက်တဲ့တော်တော်ဆိုးနေတယ်ဟာဆိုးဆိုးကတံပချုပ်တွေစားထားတယ်မင်းမသိဘူးလားဟင်မင်းတံပချုပ်တွေစားထားတယ်ဟာအနိစဘဟိုအပြိုကြီးနဲ့ပါလာတဲ့ဟိုတူတူမနှစ်ယောက်ကောအော်သူတို့ရတော့လေသူတို့ကွာမောင်မောင်မောင်ငါကြည့်နေတဲ့အမလေးတွေပြရမယ်ပြကိုပြရမယ်ဟာတုံတုံပြမမမမမလေးတွေဒီမကြည့်ဒီမကြည့်ဒီမကြည့်ဟာလာယူနေတာယူနေမဟုတ်ဘူးသဘောကောင်းတာပါဘောဟုတ်လာနေကမင်းကမချွတ်ပြဘူးလားကျွန်တော်သဘောကောင်းတော့ချွတ်ပြတာဟာတော့ယူတာဟာလာလာလာကောင်းမှာလေအဲ့ဒီဖွင့်လို့လိုက်ပါကျွန်တော်တကယ်ကြီးသဘောယူပါအဲ့သဘောယူလေဘာသဘောယူလဲကောင်းမှာမဟုတ်ပါဘူးမနေ့တော့တဲတဲမှာလာမျိုးချစ်ပြခိုင်းတာအဲ့ဒါဖတိမိမပြောတော့ဒီကောင်ကြားခဲ့လို့ပါဟာလေအဲ့ဒါမျက်နှာဖုံးချစ်ပြခိုင်းတာလေအင်းကြီးချစ်ခိုင်းတာမဟုတ်ဘူးအာမပြောဘူးလားမောက်အောင်မယ်မောက်အောင်မင်းတို့ကွာကောင်းမှာမှာအဲ့ဒီဖွင့်လို့လိုက်ပါကျွန်တော်တကယ်ကြီးသဘောယူပါအန်ဒီရဲ့ကဲပါဟိုသဘောယူနဲ့ပြောရဲဆိုလေဖွင့်လို့လိုက်ပါနော်ဟိုကျွန်တော်လည်းမကောင်းမှာသူတောင်းမှန်းတယ်လို့နင့်ကိုလေခွင့်လိုက်လိုက်မယ်နော်နှုတ်ကခွင့်လိုက်မယ်ခွင့်လိုက်တယ်ခွင့်လိုက်တယ်ခွင့်လိုက်တယ်ကြည့်ကြည့်ပါနော်မင်းမျက်နှာထဲမှာသူ့ကိုခွင့်ထုတ်လိုက်မယ်ဒါပဲလာမေးလာမေးလာမေးဒီစားပါဟမ်ကလေးဟာလမ်းပြဟမ်လမ်းမင်းကမြတ်လမ်းနဲ့ရှိသေးတယ်မင်းတို့လင်မြန်လို့ပြောလို့အခုဒုက္ခရောက်ပြီကွာ
ကျွန်တော်မလုပ်ဘူးလေဟာမင်းတို့လင်မယားငါမိမောက်လာတိုင်တာလေဟိုငါမိမားလေချိုးတင်းတို့သွားပြီးတော့ချဲတော့မယ်ပေါ့ဟာကောင်းတော့ဗောဖဖကောင်းမလဲပြဿနာတက်ကုန်မှာဗောဟာဦးလေးမင်းညာမှာထိုးရယ်ဟိုဘယ်ထိုးလို့ဖြစ်မလဲသူတို့ပြောတာအမှန်နေကွာဟာမပြားနဲ့တော့မာယူရဲ့တူမာတက်တက်မှာမင်းရဲ့ရည်စားကိုငါသိဟောဘူးအဲ့ရည်စားမဟုတ်ပါဘူးဗျာရည်စားမဟုတ်ပါဘူးဒီငါပလီရောက်မှာခဏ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 အပူရင်းမပြောနဲ့မင်းမိမတင်နေတာအဲ့ဒီကြောင်သိပြီเออตีบ่มาล่ะอ่ะไอ้จองเทียนน่ะตีตัวเลยโหมีหลอมมาเฮ้ยโหดดิงาเมมกิตินเนี่ยโดมายุตู้เองแหละโหมีหลอมมากว่ะไอ้เหรอปยัตนาดิโหดีมันเนี่ยงาจองเนี่ยเมผ่องมาเปียวเลยมีจองงาล้มอ่ะไม่เปียวโอเคเสร็จจ้ะล้มอ่ะล้มอ่ะล้มอ่ะไม่เปียวอูเนาะแต่แม้โหโหดอกกิติอ่ะงาเมมงาป่ายมาดิงาเมมดิไม่ป่ายแม้เนี่ยไอ้จอง40ปิ่มล่ะครับไอ้ยิ่งจี้ซ้องอ่ะงาบาไปเปียวๆเมมญินเนี่ยญินลงอ่ะเหรอลิမနေ့ကတီးချေတီးငပလီမာမင်းဘယ်လိုနေထိုင်တောင်းကျမ်းသွားရဲဆိုတာမင်းမင်းမထိန်နေတာသိပြီတာမှန်ခရီးချက်ကြိုက်ပြီဟောလို့လားကိုရဲ့ထိန်ထိန်သာဆိုတဲ့ကောင်မောင်လေးကဘယ်တော့ရှုပ်လို့လားကျန်လာမင်းကိုယ်တိုင်ကကိုကိုကိုပြောတာပြီးတော့အဲ့ဒီလမ်းမင်းနဲ့လေတဲတဲမှာဆိုရလေအရင်တော့ဇလန်းကြီးရှိခဲ့ပြီးတယ်မလားအဲ့တော့ဒီဟိုကိုကြီးကတည်းကအဲ့တဲတဲမှာကိုလေပြက်ကလာဖြစ်စီချင်တာရန်လုံးစီချင်နေတာအိုးဟိုတဘောကတော့ကွာပါလေဟိုလူမိုင်းကားတဲ့တဘောပေါ့အေးသူ့ကူစားကိုကိုကရန်လုံးပြီးစီချင်နေတာဒါဆိုဟိုစာကလေးမောအဲ့စာကလေးမရဲ့ယောက်ျားနဲ့လမ်းမင်းနဲ့တငယ်ချင်းနေလေဟိုကိကိမင်းနေဘူးလားမသိဘူးနှစ်ကဒီငယ်ပြီးမှလေသူကတပွေတဲ့လေအိုးဟုတ်တယ်ဟုတ်တယ်ကိုကိုကလေအယမ်းမညံကောင်းတာပဲတိတ်တွေးတတ်တယ်တော်သေးတာဗောကစ်တီမားတော့မလို့အယမ်းကိုကန်ကောင်းသွားတယ်ဟိဒါဆိုလို့ရှိရင်ဟိုထိန်ထိန်သာတို့လင်မရောက်ကိုကိုထိုးရဟာထိုးလို့ပဲဖြစ်မလဲထိုးလို့ပဲဖြစ်အပြန်စီမောင်မင်းသူ့ဟာသူ့သဘောပေါက်သွားမှာပေါ့ဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်လာသားစားကြမယ်ဟာကတိရဖြစ်တာဟောဟိုဘုဘောမြင်တဲ့ဘုံတွေ့ပြီးတော့ပျော်သွားတာဖြစ်တယ်အခုကလည်းခလေးကြောင်အဲ့ဒါကြီးကဘာလို့တတ်တာချွတ်ချွတ်ပါဘူးအများကြီးကြည့်ရမခံနိုင်ဘူးဘာကြည့်ရဘာမှလာမရှိနော်ပြီးတော့ဟိုဥသာတို့ရလားထိုးမှထိုးမှဆိုပြီးတော့ခုဒီလည်းမထိုးသေးဘူးဟုတ်ဟိုထိန်ပြောတာသူတို့မပြောတော့မဖြစ်နိုင်ပါဘူးကိုကလည်းအခုသွားထိုးတာများလားမသိဘူးဟုတ်ချေဟုတ်နေမှာကိုကလည်းတချို့ကလည်းရည်ရည်မောမောနဲ့လည်းထိုးရကြပဲလေကိုကရဟုတ်တယ်မလားဟုတ်ပါဘူးဟုတ်ပါဘူးဒါနာပါကြည့်လား iPhone 14 Pro Max ဖြစ်ကြတာ။ဇာတ်ကားပေါင်း 3,000 ကျော်ကိုမဟာ application နဲ့ကြည့်ရှုရင် iPhone 14 Pro Max ကန်ဆယ်နိုင်မယ်အခွင့်အရေးလည်းရှိတာကြောင့်အခုပဲကန်ဆယ်ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။မဖြစ်ဘူးဘာမှမဖြစ်ဘူး။ချိုတင်းရောကစ်တီရောအေးစစေးပဲ။အဲ့လူကြီးကညရောကဘိုးကတကယ်ခဲ့နေတယ်ကိုပြောပြောလိုက်လို့လားထင်နေတာရဲ့ငါပြောလိုက်ပါတယ်ဆိုမင်းကုတ်ကုတ်မကြည့်ပါငါကုတ်ကုတ်ဟုတ်တယ်ဟုတ်တယ်ပြောတယ်ကိုသေးသေးချာချာပြောတာဘောလည်းသေးသေးချာချာဒေါသထွက်သွားတာအကြောင်းတခုတော့ရှိမှာပေါ့ဘာအကြောင်းလဲဩကိုသူတို့ဒေါသခဏလေးထွက်ပြီးခဏလေးပျောက်သွားတယ်ဒေါသမျိုးဖြစ်မှာပေါ့ကျင်းစရာသူတို့ကရန်လည်းမဖြစ်ကြအောင်စိတ်မကောင်းဘူးနေမစင်ရန်ဖြစ်မဲ့လူတွေရှိသေးတယ်ဘယ်သူတွေဖြစ်မှလဲပြောသေးပါဘူးစောက်ကြည့်အောင်မယ်ပြောလည်းနေပေါ့Yeah.
Chính ta sẽ thêm mà lại tịt đấy. Quê chi quê gàng ô chi à ông má. Hâu đề hâu đề hâu đề. Quê chi quê gàng ô chi à ông má. Tại sao mà vậy? Hả? Ngã cháu đi. Cái gì mà vậy? Đất xem dầu mẹ quá. Mà mình đó. Sao đi? Mình nói cho anh. Nhi kìa. Hả tao nói. Cái này. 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 你说不然不能怎么带你带我看着嘛那里啊你要看出来啊怎么着呗哦那张总么才没有来没有收了看下了不带多少钱刚来不那么你这样你那种骗子我现在来我现在一站在这种那里的哦还他们一家都还顶顶的哦没有你说你说刚不会到嘛不你们走了 我就跟了你了，就那边来嘛，没有。嗯，哎，宝嘞，我不做那个，你在哪？他说在嘞，就那看来的，那么行了。走走，我明天见了你喽。哎妈，去哪来上班啊？在哪里呢？拜拜。走走。 好嘛嘞，还不你来挨了的呗？好嘞，你这个走吧，我问他来着，就这个走吧。哎呀，都说俺老母了，姑姑，姑姑，俺还有出啥嘛？哦，天哪，我听来嘞，你那了呗？他那户我给你呀，别要啊。哎，哼，小家里面干我们干，没嘛力的，那干了啦呗。 多少人呢？多少人？多少人？先别多少人。多少人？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 多少人
sahaja. Oh, dah meja le. Dia yang sot habi kami. Sot hamri bane. Betul macam Jim ni rawa. Oh, angge ya. Oh, kita tu niya hotel mama ibu le. Tanpa mana sahaja sahaja ni. Ayam mabe terkara ini lagi jalan. Ngapeli masal a yo ni lu. Tanpa mabe yang sahaja ayang kau nawe. Minum le dia le yang sahaja. Kau ni, demi demi. Masal awak. Dave, kau nak jual tanah nak upau cium surah? Kau gua le, lah tuhame, tuhame nak.
ngan ni ya chang pyo le ya kaung da ha pyo ba de lo pyo ba ha ka na ka na ngo ai ku kwa le ka ma le ka dan thwe da me ka na di ma di ma di ma ke di phong ya le tat aw mo lo la tat aw tat aw tat ma แต่มาวะแต่เราตัดเฉินเนี่ยไอ้เบรอมมันไม่ชนน่ะอะเตยตัดอ่ะเชี่ยวเนี่ยว่าตะคาแล้วตัดไหลชั่วไหลเนี่ยบ้ามาวะไม่รู้ชั่วไหลตัดไหลตาวะตัดแล้วตัดแล้วคาไหลอียาอย่าๆๆกระนั้นกระนั้นด้วยล่ะไม่ตัดป่าวพ่อมาดีนี้วนพ่อล่ะฮะรู้ป่าวบ่ติงกระทะ ไอ้กูกว่าอะไรเนี่ยแหละฮะบ่เปล่าดิกูตาทัวร์กูชูเต็นเนี่ยสิเปลี่ยนน่ะฮล่ะหุ่ดเด้ทิ้งกูได้เห็นน่ะกูก็ได้เห็นน่ะน้องกูก็เนาะโหตรุยีเลยจ้ะเราเราเห็นน่ะหุ่ดเด้อ้าตะทิงก้าวมั้ยตาทิงก้าวมั้ยเงปลีหยอกตุ๊บเปียวลุกก้าวเนี่ยตะทิงก้าวหิโหกิดดิสู่แล้ววะตุ๊บมาอยู่อ่ะจ๋าซึ้งๆคงนี่มาติดามองเนาะ โอ้ปู้ซ่าอะไรอยู่ดอกกี้เปลี่ยนเปล่ามาล่ะเนี่ยฮะเปล่ามาบ่ดาตะทิงก้าวไม่เปล่ามาบ่ดาเปล่าเนาะโอ้ตะทิงไม่ก้าวน่ะอ่อเลยโอ้ปู้ซ่าเปล่าตะเนี่ยสกาดิโหดอกกี้ดิอ่ะไม่ยုံเนาะล่ะเว้ยบ้าเปียฮะถูกเด้โหโหไถ่นี่ตะคังว่าโหปู้ซ่าเปล่าสกาดิโหเลยดอกกี้ดิโหเปลี่ยนเปล่าไปแล้วเลยตัวเลยลงอ่ะไม่ยုံตะล่ะบ้ามาไม่ยုံโหปู้ซ่าโหรามาเว้ยเลยโหปอกสีดุ๊กโทกองเนี
ี่ดีเหรอง่าเบป้าวซีโดดทุโล तू อ่ะเบรงอ่ะเห็นหาเลยไม่ดีตลอดไม้ย้ายเนหามากกว่ามาปู่เลยจ้ะ तू อ่ะซากเลมาเนี่ยนี่ปู่เหมียกว่าซินโอมาสีใบมาบะยิงไงมาอป้องมาเอ้ยๆๆอะไรถึงเปล่ามองเนาะปู่ซะซาเปล่านะဟုတ်ပါတယ်ပိုးစစာပြောတာပါပိုးစစာပြောပါခင်ခင်နေအဲ့မိန်းမကိုပြောလိုက်စမ်းပါဒီမှာစာကလေးမှမှန်စသိမှန်မှန်သိအောင်တောင်မြို့စင်းခဲ့စမ်းပါလို့စင်းခဲ့စမ်းလို့ပြောလိုက်ဗျာကိုကကိုအေးအေးဆေးဆေးအနားယူနေတာကိုလာပြဿနာရှာတဲ့ဟာတွေသိဖို့သာပြင်တော့တွေ့တွေ့မယ်ဟုတ်တော့အဲ့လူကပြောစရာတော့ဟိုနှပြူတန်လာနှအိုပေါင်ယူတယ်ဟာသူ့ကိုသူနွားမှန်းသိရင်ပြီးရောပေါ့ကွာငါနှပြူမဟုတ်ဘူးကွာလူလူไอ้หนออูยนี่โหล่ะดิณตัดยုံปို့ပြီးတော့ပေါ်စားလို့ရရင်တိတ်ကောင်းပါပဲဟုတ်တယ်မှာဟာမိုးချုပ်သွားလို့ပေါ့ကွာနောက်မို့ဆိုရင်ငါချက်ချင်းသွားရှင်းတယ်ဟုတ်တယ်ဟုတ်တယ်ဟိုဦးလူကတော့နှုတ်နှုတ်ဆင်းပြီးတော့ပင်လေတော့ပြောပလိုက်မယ်သိလားချက်ပါချက်ချက်ပါသင်အိုမစီပိုင်းမဝတ်တုံးမချက်တော့ချက်ပါချက်ပါဒီဝတ်တုံးမကိုလေမောင်ဘလို့ဖြစ်အောင်လုပ်ပြမယ်ဆိုတာပို့ကြည့်ဒီကလေးငါမင်းမကလေးလိုက်စားအောင်မင်းရောင်းဖို့ကြောက်တာကလေးလောက်လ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 ာเออบาเปียวชินญาเลยบาปี้ชินญาเลยเปียวบ่มาบ่ปี้ชินมาครับบ่มาบ่ปี้ชินมาบ่ปี้ถ่าเลยง้าโอสะดุ๊กถ่ามาโลเปียวชินดูโลလီရတဲ့နေရာမှာသာစတုထဖြစ်ချင်းဖြစ်မယ်လူကိုထိုးတဲ့နေရာမှာတော့ပထမဟဲ့ညမလဝိတ်ကျိုးဝိုင်းပေါ်မှာတော့တက်ထိုးမယ်ဟာမကစ်တီမာတဲ့မှတ်ထားအဘဘိုးဟာလေးဒီလားမမကစ်တီအရာအားချတာပဲနားမအောင်နော်ဟုတ်တယ်မမကစ်တီရဲ့ဟောဟိုဟိုကောင်းနေဘာဖြစ်သွားတာလဲငါကင်ဝယ်စားတာတထောင်စလို့ဝယ်စားတာစားပြီးမှ9000နဲ့9000တော့မရဘူးလို့ငါချစ်ချစ်ကစ်တီလေးရဲ့လက်တံပျောင်ပျောင်ပဲရမယ်သူပေးလိုက်တာတွေ့ရမလားငါပေးလိုက်တာမကီဒီအရင်တော်တာပဲဒီလားအားကြောင့်ပိုးရလေးဒါမကီဒီအရင်ချစ်တာနောက်မောင်တော့ဟုတ်တယ်ဟုတ်တယ်အဲ့ဒါသွားလိုက်ပါဝင်နေလေးလေးမမနေကြဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဝင်နေ
เปียวตะเหมียวอลุตะเหมียวเนี่ยฮึเปียวรอเพียงเส้นพั้นมาเลยจ้าพั้นมาเลยละตุ่ยละตุ่ยเพียงท้องเนี่ยไปปี้อ่ะนี่ดิกว่าไอ้เหลี่ยมอ่ะต้องมึงจังกูก็ไอ้หลอมพี่เส้นน่ะเนาะอ่าบ่เปียมาอะหลอมเปียเปียวตะเหมียวอลุตะเหมียวมะเล้านาลูกกูก็อะนี่อเปียวเนี่ยอลุเนี่ยแท้ๆอ่าชิมมาเลยชิวแท้ๆเทิงมาเทิงตามากะ ยังไงยังไงไอ้ยำลูกกูจริงๆชิดจ้ะอันนี้ชิดจ้ะอืมกูก็อะไรไอ้ชั่วพาชั่วมาเลยอ่าพาเลยพาเท้าเบี้ยวเนี่ยไอ้เมียนน่ะพองอยู่ชั่วกว่าไอ้เมียนน่ะพองกูก็เวกระเดะกะเทนก็กันไม่กล้าพินเตชาบ่จี้อ่ะไม่ชั่นบ่ล่ะมาล้วยว่ะ อ่าแท้เลยว่ะพ่อน้องก้อยบ่จี้เลยอ่ะบ่เลยไอ้น่ะก็ต้องคันแหละฮะฮะไอ้น่ะก้อดีมันน่ะพ่อมันตันซะยองแน่ก้อฮะดอมมาจี้แล้วก้อนี่ตีบลีสิตีบลีสิก้อนี่ก้อนี่เสี่ยวเปียวเนี่ยชั่วอะไรอยู่อะคุชั่วอ่าเนียวๆๆๆเอาแค่นั้นอย่างเฉยนะก้อๆนะนะถ้าอยากชั่วแล้วสิชั่วชั่วแล้วๆบ่ชั่วแล้วชั่วแล้วชั่วเลยโหชั่วแล้วชั่วแล้วก้อก็ไม่ชั่วแล้วสิไม่ชั่วแล้วอ่ะชั่วแล้วดิชั่วแล้วอ้าวชั่วแล
ชินโอ้นี่ก้าวเลยนะชาเมย์สู่เลยชินรู้แล้วเทินตาเลยเห็นแต่พ้องจะถัดตาเลยชินแม้ไม่ติดอ๋อกูก็เนี่ยเต้นเนี่ยติดเนี่ยล่ะติดอ่ะบ่เท่นี่ก็เต้นกับปลิวล่ะเนาะตูยี้ซ้าสกาไล่เปลาะแกอ่ะดิเต้โหอึดซ้อมมาเด้ดิกระบ่ามาเต้เดียวเท่าอึดตาบ่าเด้กูจําล่ะมาฮะฮะพ่อพ่อจะเปลาะล่ะเลยของอ่ะบ่อูอะดิชินไม่เปลาะแกอ่ะดิอ๋อลาเมย์ เชี่ยเชี่ยเชี่ยเจ้าเจ้าบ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 
ตะเกยแอนดี้เต้ตะเกยเปียวหนูเต้มนี่ก็งับลีลาลงมาดิเต้อูตุยซาสกาไล่ไปเต้อ่ะแหละห่มมาหลูชวนหมูเปลี่ยนหยอกก็ตัวเต้อูอึดไม่คันเต้อ่ะแหละกิ้งใส่ป่ะซ่าเลยยอมมาไม่ชอบก้าวมาดิดีเฉิงดีเนี่ยมาตู้อูเปลี่ยนตุยอ่ะกูกันซูล่ะไปบ่อันนี้เฮ้ยหุล่ะ ไม่เนี่ยแต่ตุ๊กเนี่ยแต่จังก้าวลงไปตีว่ะเลยหลบมาห่อบ่ถึงโหตุ๊กเยอะน่ะมาหมาดูเลยมันแล้วมันมาบ่มันมานั่นน่ะฮะชิตุ๊กชิมาเนี่ยหลอล่ะค่ะเนี่ยน่ะบ่ให้สุบๆอย่าลืมไม่เมียเอาช่างนี่อ๋อบ่ห่อบ่บ่มาห่อดาเลยห่อดิดิโหห่อเลยสุดาโหลืมไม่เมียเอาช่างแล้วห่อดิแต่ตุ๊กเยอะสุตุ๊กจิ๊กเลยสุดาลงมาบ่ห่อบ่ถึงอ่ะชิมาเนี่ยน่ะเนาะบ่ญาบ่ถึงโหมา เป็นไรก็ติดชีบาเลยเป็นไรก็ติดชีบาเลยโอ้เป็นไรก็จะหาเบอร์เรามาสู้ลูกที่พี่มาเนี่ยอ้าลงนี่ตัดติดทุนไหนมาบ้าอ๋อสมบูรณ์สมบูรณ์ได้ดีเลย
အပြီးတော့ဟိုလီဥသာလူလည်းဒီရောက်နေတိတာပဲထင်ရဲ့အော်လက်ဆက်တတ်တော့ရှင်တို့တွေကအောက်စုပဲကျမတို့လိန်နေကြတာပေါ့လေဟုတ်လားမလိန်မောင်းထင်တယ်မလိန်မောင်းမယုံရင်လေးဟိုပင်လေးကိုမေးကြည့်ပါပင်လေးမေးကြည့်ဘာပင်လေးမေးကြည့်လဲအယူစကိုင်းနဲ့လာပြီးလိန်မောင်းမစိုးစားနဲ့ဟာအယူစကိုင်းမဟုတ်ပါဘူးထင်ရဲ့ဟုတ်ဟုတ်တကယ်မေးလို့ရတယ်မေးလို့ရတယ်ကိုကိုမေးပါပင်လေးကျောက်တဲမောင်းချစ်ဘူးလို့လားဟောတဲ့လားအချစ်ဘူးဘူးလေကြာလားကြာလားဟမ်ဒီမှာရှင့်ကျမကိုထပ်ပြီးတော့ပတ်ဖို့မကြိုးစားနဲ့နော်ရှင့်စကားတော့ကျမလုံးဝမယုံတော့ဘူးရှင့်လည်းကျမဆက်ပြီးတော့မပောင်းနိုင်တော့ဟာထိတ်ဟိုဒီကိစ္စအဲ့လောက်ကြီးလည်းဖြစ်စရာမလိုဘူးထင်ရာဟိုကိုကိုနဲ့တဲမှာပတ်သက်ခဲ့ဘူးလေမှန်တယ်တော့ကိုကိုဝန်ခံတယ်ဟိုဟိုဒါပေမဲ့လေသူနဲ့ချစ်သူလုံးဝမဖြစ်ခဲ့ပါဘူးထင်ရဲ့တကယ်ပြောတာပါဟိုကိုကိုလူပြောပွားတော့လေဒီပင်လေးကိုလာတယ်ဟိုအပြုတ်ဖြစ်တဲ့သူနဲ့တွေ့တယ်စတယ်နောက်တယ်ဒီလောက်ပဲလေဒါလည်းတဘာဝတရားပဲတကယ်ဟုတ်တယ်ဟိုအပြုတ်လူပြောစတာအဲ့ဒါအပြစ်ရှိတာဟမ်ဟိုအဲ့ဒီတော့ကဟိုကိုကိုနဲ့ထိန်နဲ့စုံမမစုံဘူးလေဟာအော်ဒါဆို तू ကအရင်ပေါ့ तू ကရှင့်ရဲ့အချစ်ဦးပေါ့ဟုတ်လားမဟုတ်ပါဘူးချစ်သူမဟုတ်ပါဘူးဒီလောက်ရှင်းပြနေဘယ်ကထွက်သွားမှမသိရှင်းပြနေလေမရှင်းပြနေရှင့်မ तू ကရှင်းခိုင်းနေအရှင်းရမှာပေါ့ဟုတ်ဟုတ်ပြကိုကိုရဲ့မိန်းမပဲဟုတ်တယ်မိမဆာခုနအချိန်ထိတော့ဟုတ်တယ်အခုမဟုတ်တော့ဘူးရှင်ကျမခံတော့လိုက်မလာနဲ့နော်လိုက်တော့ဓာတ်နဲ့ထိုးပြင်မယ်ထိထိရှင်ပြန်နော်ထိဘုကိုကန်းကြီးမရှုပ်ဘူးမလို့ပါလေလမ်းတော့ဝယ်ပြီကျမရန်ဟုတ်ပြန်မယ်အာဝယ်ပြန်မယ်ဝယ်ပြန်မယ်ဒါပေမဲ့လက်မကောက်ဘူးချက်ချင်းတော့ရောက်မှာမဟုတ်ဘူးခဏတော့ဆောင်းကိုဒီလိုလေးတူပါလေမလို့ပါဘူးရှင်လိုက်စရာမလိုရှင့်ဟာမနဲ့ရှင့်နေကဟာဘယ်ရှင့်ဟာမပါလေအဲ့ဒါဟိုကောင်းမွန်ရဲ့ရည်စားဘယ်ရကောင်းမွန်ဟောဟိုရှော့ရှော့လေးရှော့ရှော့လေးလို့ပြောတဲ့အယူရဲ့တငယ်ချင်းသူများအယူရယ်သွားပြောမနေပါနဲ့ခါရဲသူကသူ့လည်းပြန်မကြိုက်ပါနဲ့ရည်စားစကားရှောက်လိုက်ပြောနေရှင်သာယူရုံဟာရုံဟာထင်ရွားကြီးနော်ဘုကနဲ့သူနဲ့ချစ်သူလုံးဝဖြစ်ပြီးတော့ထင်ရွားကြီးဒီတဲ့ဒီထင်ရုံတက်တည်ပြတာအများကြီးရှိသေးတယ်ဟင်းကျမရှင်ယုံလို့တော့မဟုတ်ဘူးရှင်ရှက်မကွဲအောင်လို့ကျမအင်းတွေမပြတ်နေပေးမယ်ဒါပေမဲ့ကျမဘာပြောပြောဘာလုပ်လို့ရှင်ကန့်ကွက်စရာမလိုဘူးရှင်မပြောပါဘူးမလုပ်ပါဘူးလို့လည်းငြင်းခွင့်မရှိဘူးလို့လဲရှင်ကျင်းနေကျင်းနေတယ်ကျင်းနေတယ်ကျင်းနေတယ်နော်ထိုင်ကိုကိုဘေးနားမှာရှင်ပြီးရောစိတ်မဆိုးပါဘူးစိတ်မကောက်ဘူးဒါကျင်းနေတယ်ရှင်စကားနဲ့ရှင်နော်ဟာရှင်နေကျမကြီးလုံလုံထင်ရယ်ဟိုအရင်တို့လေအကကထိန်မပြောတော့ချင်းနေနော်ပြောဘူးဒါလေကွာဂုံးကြီးပဲတရေဖြစ်သွားပြီဟိုဘွားကြီးဘောကောင်ကြည့်ရမယ်ကျွန်တော်ချောက်လည်းမချောက်ဘူးဟာမင်းကလည်းကွာဟုတ်အပြင်းမှာမချမမယ်အထဲမှာချမ်းချမှာပေါ့ကွာဟုတ်တယ်ဟုတ်တယ်ဟောပြောဟုတ်တယ်လုံးချောင်းလုံးချောင်းအဲ့ဒီကိစ္စလုံးချောင်းဟုတ်အခုလေကျွန်တော်မိန်းမလေးသူတော့လုံးဝအကက်မခံတော့ဘူးဟိုရန်ကုန်ပြန်ဆောင်ရတယ်လေမိဘတွေပြန်တိုင်မယ်ပြောနေပါဟာကွာအဲ့ဒီကိစ္စငါတို့နဲ့ပါဆိုင်လေငါတို့ကမိန်းမမသွားပြောတော့မှာမဟုတ်ပဲပြောတော့ပြောခဲ့မိပဲကွာဘာလို့ဆိုတော့ဒီကောင်းနဲ့အဲ့ကောင်မလေးဟိုတုန်းကတကယ်ကြက်ခဲ့မိတယ်ငါတို့ကထင်ခဲ့မိတယ်ဒီကွာဒီထင်တာကထင်တာပဲလေကျွန်တော်ကသူမိန်းမကိုသွားမှမပြောရဘူးဟောဟုတ်ငါလည်းမင်းတို့အပြစ်တင်တာမဟုတ်ပါဘူးဆိုတော့ဟုတ်ရာအကူကြီးတောင်းနေတာကဟိုဒီကိစ္စကိုသိတာဆိုလို့မင်းတို့နှစ်ယောက်ပဲရှိတာမင်းတို့နှစ်ယောက်ပဲတုတ်တည်ရှိတာကဟုတ်ပါဘူးတို့ကတက်တည်လိုက်ပြီးတော့ကမင်းမကယုံမှမို့လို့လားကွာကာယကရှင်ကိုရိုင်းကမင်းကသူ့ကိုချစ်ပါတယ်ကိုပြောပြီးပြီဟေးကောင်းတာတော့ကွာမင်းမထင်တာနဲ့မင်းနဲ့အဆင်မပြေလို့ရှိရင်သူ့ကိုကြွားပြီးတော့နောက်ထပ်မင်းမတစ်ယောက်ထပ်ယူလိုက်ရောဟုတ်တယ်လေကွာငါလိုအဖိုးကြီးတောင်မှမိမမရှာရင်မင်းတို့ကောင်းလေးတို့ကမိမမရှာပါဘူးကွာတော်တော်ကျွန်တော်ထိန်မထိန်တာမသာပဲတခြားကြီး no ဟာအေးမင်းတို့ကောင်းလေးမျိုးကြောင့်မိမတွေကကန့်တက်နေတာမိမဆိုတာမျိုးကချစ်ဖို့ကောင်းမိမယ်နော်ဒါမှမကောင်းလို့ကတော့ကြောက်ကြောက်အလကားမအငယ်ကြီးဟာဒီကောင်ကလေလင်မယားစကားအများယုံတော့ကိုစာပွက်နေတာအမှန်တော့လေအိမ်မြန်ရောက်တော့လေအဲ့လိုလို့ပြောတော့ငါမပြောတော့ဘူးကွာထင်သားရဲ့စိတ်ကိုငါသိတယ်ဟုတ်ငါတို့ရည်စားတန်း6လအိမ်တော်တက်6ရက်ဘုံငါပလီ4ရက်ပဲရည်သေးတယ်ကွာဟုတ်ပြဿနာတက်ပြီ
ก็ไม่กลัวมันสูงเลยงาผีไม่ผิดผิดบ่กว่าดีเกษตรชิ้นเอาชิ้นมาผิดไหมอีบ่กว่างารู้บากุญยามเลยดูแต่เนี่ยตัวกุญยามเลยกว่าโอ้เฮ้ยมาโอ้เลยมีแม่กันอะไรบ้างเอาแต่ติดลูกเลยไอ้เต้เต้มาสิว่าก็มาเลยมีน้องน้องเลยจะมาปัญญาเข้าใจมั้ยล่ะยาบ้าเลยกว่ามีแต่มาไอ้เราเรียนเลี้ยงเนี่ยเงยมาจ้าเราปะกว่าไม่รู้จะเล่นตัวยี่อะไรกว่าฮะ我不理要咱俩的嘛哩，没理咱俩一样都没。这咱们哪没？谁是搞老么久？啊，苦才嘛嘞！哎，本来也嘛对，也嘛算了，对来着了，表我们是。哎，老李，没骗咱嘛？啊，这咱们屋头的吧，哥哥们都对来表你表好。你看哥哥妈呢，都不要表表吧？哎。 อเมริกาที่ไหนบ้างเอ๋ว่าลูกเจ้าเจน่าจ้าอะไรดีล่ะมองดานาลูกแล้วก็ปูรู้ไอ้เจ้าหนี้ตีเนี่ยบ่เนาะใช่บ่คนเราจำเลยต้องเย่คนที่นี่เราเงินไปใช้เอาแต่เนี่ยสาเกตีได้ดิโอ้โหน้าพี่เลยดีล่ะพูดอยากจ้าจีบจ้าเราดิมาที่นี่เนี่ยเปล่าเราบ่ใช้ได้เลยเราก็มองว่าเปล่าเลยดีล่ะแล้วเมียอะไรแย่ไปได้ไปเลยเงินไปที่เจ้าได้เข้ามาที่เจ้าไปเจ้าเก่งได้ดีเลยไอ้แม่ลีแล้วเมียลีอุ้งสบอยุ่งชอบที่เนี่ยเนี่
င်းရဲ့အကြောင်းကိုလေခစ်တီတို့ကအစိုးရတွေကသိထားပြီးသားအခုလဲတဲတဲမာနဲ့အတူတူချိန်မိလာတာမဟုတ်ဘူးလို့ဘသူကပြောနိုင်ပါလဲတို့ကိုကွာလေလာမင်းအကြောင်းကိုတဲ့ထိမ့်ထိမ့်သာမသိစေနဲ့ဆိုပြီးတို့တွတ်တိုးလေးတတိပေးထားတာတို့ကိုကွာလေမိမများတယ်ဆိုပေမဲ့တယောက်နဲ့ပြက်စဲပြီးမှနောက်တယောက်ကိုယူတာပြီးတော့လေအတီးတကြပေါင်းတာလာမင်းတို့များကြတော့လေဒီတစ်နှစ်ဒီမိမကိုတွဲပြီးရင်ထားခဲ့ရောနောက်တစ်နှစ်ကြတော့နောက်တယောက်ပြောင်းတွဲပြန်ရောဒီနှစ်ကတော့ထိမ့်ထိမ့်သားရဲ့နှစ်ပေါ့လေနောက်နှစ်ဒီလိုအချိန်ကျရင်သာမဲအာ奶奶ခွင့်ရှင်ထွက်သွားဟာဒီလောက်ရှင်းမြပြောပြနေပြီကွာထင်းရလေအဲ့လောက်ကြီးမဖြစ်နေဘူးမရှင်းနဲ့နားမလောင်ကြည့်ဘူးပေးငါလည်းလာမှာခုပဲပေးငါမပေါ်နေမှာပဲမပြောမယ်ခုဘာပြောလဲရပြီခဏလောင်ရပေါ်မေခေါ်နေလားဘာလို့မင်းမလားအာမင်းကမရှင်းအတောက်တယ်ရှောင်းလေးอ่ะဟိုကျွန်တော်ခေါ်တယ်ဟုတ်တယ်ဟိုမေးစရာရှိလို့မှန်မှန်ဖြစ်ပါဖြေပါဗောရှောင်းရှောင်းလေးမိအမှန်ဟိုဖြေပါမညာတက်မလိန်တက်ဘူးဖဲမရိုက်ဘူးအရင်မတောက်ဘူးရှောင်းမရှောင်းဘူးဟမ်ဖြေရမိဘသားပြောလားကုန်ကုန်အနော်ညီမလေးကမင်းလို့အနော်ဖြေလေအနော်ဘာမှလို့လဲဟုတ်ပါတယ်ဟိုယာပြည့်ကလူရိုးလေးမှသိပါတယ်ဟိုယာပြည့်ယူလားရှောင်းရှောင်းလေးသိရနော်သိရဗောဟိုအဲ့နော်မင်းကြည့်လို့ဟွာရာကြီးရဲ့တငယ်ချင်းကောင်းမွန်နဲ့ဟိုတက်တက်မှန်နေဘာကြီးလဲဟိုကြီးသားရဲ့လေဟိုချစ်သူရဲ့ဖြစ်သွားကြည်ဟိုမင်းရမှာဖြစ်သွားကြတာဟောကျွန်တော်လဲဟိုသူတို့လိုပဲချစ်ချင်တာဗောအကိုတွေဘာတွေရှိတော့ဟိုကြောက်တာဗောဟိုနှုတ်မဆိုရင်လေပြောပြစ်လိုက်ကြီးဟာဟဲ့ဟဲ့ပါလာပြောလားဟဲ့ဟုတ်ကောဟာဟာမလေးကြီးပဲညာဟာကြည့်ပါကွာနင်းမမေမမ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 မตุ๋ยมนาโอกัดတော့ตู้กว่าเบจิมแล้วกว่าฮะกูแหละไอ้อะเลเมียกูน่ะด่าลีด่ามาไม่รู้มันเนี่ยน่ะกูอ่ะตู้กูโหลပြောด่าโอ้เต้มาฮะตู้อะไรกูนี่ตู้กูโหลตรงฮะดีก้องจองเต้มาก้องๆติดีก้องหลูชุบชู่เต้เทินเนาะเลอู้ตาทุซวยเลหลูเนี่ยอเมียวตอมวนยะเลอู้ตาทุซวยอ่ะเลโหกัปปลีมายมีจ้นท่าเลยုံเมียวเนี่ยยอกจ่าเลตู้เม้งมาเลကပလီမိုင်မိကျွန်းထားတဲ့ရုပ်ဆိုတော့ကျန်တဲ့မိန်းမတွေအကုန်လုံးလိမ်ငန်းတာပေါ့။အိုးအမျိုးရုပ်ကြီးပါ။ဖြောက်ရပြီ။မိန်းမဖြစ်စင်ပြော။ဟာကွာ။လင်းလဲခံနေပြော။အထူးလဲခံနေ။တလူကြီးကွာ။အေးလေကွာ။ဘယ်လိုအားလုံးစဉ်းစားကြည့်။မိန်းမခဏခေါ်တယ်။
小家偷了的，看来俺都在等人，他来偷了呗，哥。老公，那不是你舅妈有意思，收嘛呗吧。收嘛，收嘛，收嘛，差没了谁过来。再嘛，哎哥，弄个金表。给，叫你家，你可别把表价搞。多少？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 多少
ူကြီးဆိုပြီးလာတယ်နော်အန်ကလေးကသူ့ကိုအတိမမပြုတ်လို့မရဘူးတင်းသားရဲ့မိမကခေါ်ပြီးယောက်ျားကထုတ်လွတ်တယ်ဆိုတော့ဘယ်ကောင်းမှမလဲကွယ်မင်းတို့လွတ်တာပေါ့ဟာဒါတမင်သက်သက်လို့လို့မလို့မစားဖြစ်တာပဲဟာကြီးဟိုတမင်သက်သက်ပဲဒီမတော်တော်စားပဲဒီမင်းတို့တောင်းမှားမယ်ကွာဒီကောင်ကြော်တောင်းမှားသေးတော့မတော်မှန်ဘူးဟာသေမတော့မင်းအချုပ်ထဲရောက်နေပြီပေါ့ကွာမင်းကမသိလို့တောင်းမှခိုင်းတာလေအာမတောင်းမှန်တာပေါ့ဗျာဒီကောင်ချုပ်မင်းမောင်ကိုလာပိုးနေတာမရပိုးဘူးနဲ့တရားဆွဲလိုက်ဟင်ပို့ကိုမရခိုးမှုရဲ့ရှင်မရပိုးမှုမရှိဘူးဟိုဒါကဘာလဲခိုးမှမခိုးသေးတာပိုးရုံပဲပိုးသေးတာအဲ့ပိုးမှမထွက်သေးဘူးကဲပါတော့ပါတော့ဟိုမင်းရဲ့မိမမှမသိလို့ပေါ့လာမင်းရဲ့မင်းမိမပြောထားတာမင်းကသူ့ရဲ့အကူလို့ပြောထားတာဆိုပြောခက်လိုက်တာဟောခက်ရင်လည်းမပြောနဲ့ပါအနိကေရဲ့ကွက်ကိုနေပါလားအနေသာကြီးရဲ့ဟာအခုလည်းမင်းတို့လင်မယားအစစ်မပြေကြအောင်မလားဟာအစစ်မပြေတာမပြေတာပဲလေမတောင်းမနိုင်တာမတောင်းမနိုင်တာပဲတခြားစီပဲဟာမင်းတို့ငမ်းမျက်တော့မထောက်ကြတော့ဘူးလားမင်းတို့တောင်းမှခိုင်းမှမဲလို့ငါတောင်းဝင်ခံခဲ့ရလားကွအာအန်ကကျွန်တော်ဖေးလည်းမဟုတ်ကျွန်တော်မျိုးလည်းမဟုတ်ဘာလို့တောင်းဝင်ယူစရာရှိလဲဟဲ့ကွက်ကွာလူကြီးလေအသက်ကြီးလို့လူကြီးဖြစ်တာဘာဆန်းလဲဟာကြီးစန်းကြီးစန်းဟိုကွက်ကအသက်ကြီးလို့လူကြီးဖြစ်တာရယ်မပြောနေလေဟုတ်တယ်ခင်ဗျာမဟုတ်ဘူးလားမင်းတို့မတောင်းမှညာဘူးလားတောင်းမှာပါဘူးဟေးပြီးရောမင်းတို့ငါစကားကိုလက်မခံရင်မင်းတို့ငါတို့နဲ့ပတ်သက်စရာအကြောင်းမရှိဘူးလာကြည့်လေသွားမယ်မလို့လင်မြနောက်တော့ကငါတို့ဘာမှလည်းမတိုင်မင်းနဲ့ဘာအကူကြီးမှလည်းမတောင်းနဲ့ဟမ်သွားမယ်ကော်ဖီစီကော်ဖီစီအသက်လူကြီးလာပြီရှန်တွေ့သူတို့မျိုးတွေထိရကြအင်းဟာဆီရှိုးလိုက်ပါဟုတ်ပါဘူးဆောင်းလိုက်ပါဘာဟုတ်ပါနော်မာဘာလဲiPhone 14 Pro Max ဖန်ရှိကြလားဇာကားပေါင်း 3,000 ကျော်ကိုမဟာ application နဲ့ကြည့်ရှုရင် iPhone 14 Pro Max ကန်ဆန်းနိုင်မယ်အခွင့်အရေးလည်းရှိတာကြောင့်အခုပဲကန်ဆန်းဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာတို့တော့မရိုင်းနဲ့လင်မရကွာတော်ပြီတော်ပြီခုနဲ့အဆက်ဆံမလုပ်တော့ဟိုတယ်လည်းပြောင်းပြစ်မှာပြောင်းစရာမလိုပါဘူးကိုကိုရဲ့တို့အရေးစရာကြပါတယ်ကြံတဲ့လူတွေဟိုသာလေလာမင်းနဲ့ထိနေတာကိုမပတ်သက်ဖို့လိုက်ပြောရမယ်။ဒီငပလီဟိုတယ်မှာရှိတဲ့ဟိုတယ်တွေအကုန်လုံးကိုလည်းလာမင်းထိနေတာအကြောင်းကိုပြောရမယ်။ရန်ကုန်ကျလို့ရှိရင်လည်းသူတို့နှစ်ယောက်အကြောင်းကိုတမျောလုံးနှောက်အောင်လိုက်ပြောပြမယ်။ဘာလို့လဲ။လာမင်းထိနေတာမရိုင်းတဲ့အကြောင်းလေ။ပြောရအောင်မယ်ပြောရအောင်မယ်မမစောမလာနယ်ရေမောလိုက်တာမမဒါဆိုရင်ဒီနေ့မြတ်တော်ရှင်းတာပဲအဲ့ဒီကောင်ကတိတ်ထောင်မချိုးဟုတ်တယ်ဒါပေမဲ့ဒီကောင်မင်းမာလေးရဲ့ဒီတရားကြီးမောင်လေးနော်အဲ့ဒီလင်မယားနှစ်ယောက်ရံဖြစ်ထားတာကိုလေမသိလျက်တာနာရဲကွာနာရဲကွာနာရဲပီတာခင်ဗျာနင်ကဘာလုပ်ချင်သေးလို့လဲဟောဟုတ်ချန်ပြေပြေးမယ်လို့ပြောမလို့ပါမမတ်ရဲ့ဟဲ့ဟင်အဲ့ကောင်နဲ့ငါတို့နှစ်ယောက်လည်းရံဖြစ်လာတာဩဒီကောင်ကိုတယောက်တယောက်မယ်ရိုက်ရင်ငါကဆုံးကြီးဝင်လောင်းညွန့်မယ်ချက်ချင်းလေးပဲဝိုင်းကူချပဲပြောသားမှာရတယ်ဟာခင်ဗျာတိတ်ကမောဖတ်တာပဲဟာဟဲ့ဟောကဲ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 ဟောအချင်းရှိတော့ဟိုကျမဟိုဘက်သွားပြီးတော့ပြောစရာရှိတဲ့လေးပြစ်လိုက်မယ်ပြောမယ်တော့မမဆုံးမလာနွယ်ဟာကဲဟာဆုံးမနော်မမဟုတ်ကဲ့ဦးလေးကွာကွာမနေဘာညာသဘောကျတာလေဟိုလေးပြောအောင်မယ်ပူတော့တာကြီးပြောအောင်ခင်ဗျာရ
ไม่เอาปูตีอะไรกิจจังแค่บ้าเลยอ๋อหม่องๆหม่องมาม่าเนี่ยเมียปูตีเลยลูกอ่ะหม่องเดียวเลยอ่ะยิมมาลีเอ้มาม่าเนี่ยอะไรลิกิจจิโดเลียเมียกูน่ะก็เปียวทัวมาตีอ่ะล่ะบากวยโหมาโหมาไอ้ลาเม้นไถ่ๆตาเลียเมียอะใช้ยายน่ะปูโลโลปอกปูตีล่ะมะสนาชื่อเนาะตรัวสแตนเน่ไม่ใช่หูโหกูตั้งลาอีเปียวโลบ่โนสแตนเน่สุราลิโหอู้ตั้งลาสว่าปูเลยฮะมาม่าซ้อมมาลองน่ะเปียวได้ไดซุงนี่มารู้ตะเรียนตั้วมีมาก้าวมั้
偏安的家吧，把一辈子那下面来没？啊，我不要那么难的啦，该干啥事我过来当面，这里面说也嘛，不嘛，我来当面。ทำไมอ่ะสิทำไมอ่ะเนี่ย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 เนี
rồi tao đại nào rồi chim lâu đó, yêu số cá nào vậy bố? Ồ, anh là khách nam sinh đi hàng à? Capri mi chun đi đi à đấy, biểu đạt chứ, cái đấy là bám đằng này. Ơi, cái capri mi chun nào vậy đứa khó lên? Thôi cái gì vậy đi? Capri mà yêu mi chun hai em này đủ rồi. À, được rồi, được rồi, được rồi. Thà bây giờ tôi khi ông bảo nào mày, cô ta thu nhà riêng của mình là sinh viên gì đấy, về ra giáo nào đấy? Biết nên biết được đấy, em mà thu phục phi, cô mà xong mà không thành cái gì à? Này, cái ông biết cái, ông biết chăng à? Ủa, bị đa số số vào đấy, tôi đâu có nhìn mày đấy, là, bị đa số số vào đấy, chiều tối ở đâu bao giờ? Bị bị là, tôi chiều tối mới chạy bảo, chiều tối số cho đấy. Bà đi biểu này là đẹp. Thì bố cha luôn bà mà nghe. Cô chỉ phải khi mua gạo này nó. Cô làm miếng thịt này nào thì cô lo quá chỉ luôn nhào tí là. Hả? Rồi giờ ta có mấy là bố rồi. Xí đi đấy. Cô lấy đồ ăn xong qua lại nhà mình rồi. Làm miếng gì sao đâu mà? Cô bố già luôn làm nhà rồi đi. Thì nên ta đâu chỉ đi đấy rồi. Mấy con chưa mắm đấy. Như thế làm xí bảo thế à? Đi bà đấy. Ủa, xem mà xuống nó bà cứ dài dài đi đấy. Mấy đứa lì lắm mà cái này mà đi ra đi rồi thì mà đi anh ấy rồi đi vào mày mà là. Ồ, à khu lì, chỗ đấy này cái gì đó, xem bà nào sao này trả ra. Ủa ta chú ý à lì, đó mà yêu mà scan này xí ra đấy. Ồ, làm mấy này thì nên đã, áo đen ra đấy. Ồ, à, đó mà yêu à biểu là nó. Mày xem lại đâu quá. Mấy mà thì nên luôn. Thôi lì, đó xó mà là nè lù ốc xù à lì, là mì nè thịnh đào chín chá mê đi. Thì lù lâu lù xa yu là bố xa xa yê. Ồ, bố xa rùa bà mà mê lù nó, bố xa rùa lì, là mì thịnh đào bà gà. Thì kê xa ổ cô xin mà quá. Cô xin xa mê lù bà ngu. Tư xê nè thì quên nhìn qua lì mê. Thịnh thịnh đào bà, mê mê nhàn nó mà hậu cao. Hát đi, hát đi. Chú lên, chú lên, chú lên,
เจ้าเนี่ยคุณเจ้าดูว่าเฮ้ยก่อนเจ้าเปียวเปียวเปียวมาสู้มาแล้วเนี่ยชื่อเดี๋ยวก่อนไม่บอกพี่น้องเนี่ยเลยไม่บอกพี่น้องเนี่ยเลยที่พ่ออยู่มาดูว่าเสียเหมือนเราโอ้โหมาว่าเจ้ามึงกูนี่เนี่ยเสียไม่ใช่หรอเอาไปเลยเนี่ยไม่ตัวเต้นเลยเต้นไหนเนี่ยก่อนเฮ้ยไม่ยอมกันใจกันมีคนละเดือนหนึ่งเราไม่ท้องเลยกว่าเฮ้ยพี่ไม่ใช่หรอไม่เปียวอย่างไม่เสียงอาพี่เนี่ยเลยกันเลยกันเลยบ้ามาหลานลุงเนี่ย แม่ตาลีเปียบเนี่ยแหละโจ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 
ချစ်မှာပေါ့မစင်ဖမ်းပြကြရလဲမလို့ကြားဖမ်းပြကြရလဲမလို့ချိုကြည့်မရတဲ့လမ်းမင်းကိုသာလေပညာပြလိုက်လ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 က်မင်းအဲ့ဒီကောင်လက်တန်ပြောင်းနေနော်ရေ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 ရပါလေအချစ်တွေ့စဉ်အသားပင်နန္ဒာပါချူရေအယောအသက်ပင်သေးသေးกว่าမတိပါလေမတိကြီးနာအောင်မယ်လေဟောအိုနာသိဟာမင်းမောကောင်းဥပဒနာသွားလိုက်တော့ဒီနေ့အေးကောင်းတာပေါ့ဟာမင်းဟိုဖိုင်းရမင်းသွားပါနာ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 အချစ်တွေ့စဉ်အသက်ပင်သေးသေးပါချူချူမြင်ခြင်းနဲ့လာမင်းချို့လုံးဝမမြင်စရာစိတ်ချလိုက်ဟာဟင်ကောင်မင်းချို့မျက်လုံးနှလုံးကိုဖောက်တော်မှာပေါ့ဟုတ်လားဘာလို့ဖောက်မမြင်ကြည့်ဦးဆိုโอ้มกลานะกอมกลานะกอมฮะพ่อกาบุญพ่อเลยพ่อเลยแม่เมียเนี่ยนะพี่ของเราอ่ะซ้อมมาไม่รู้ยังคงไม่เปลี่ยนกินปုံซันลิปี้กินลูกไอ้กอมမင်းကြောက်နေပြီလားမကြောက်စမ်းပါနဲ့ကွာမင်းမာတို့ကလေပါပါလေးစုံးပါပါပါဟာလာပြောနေရူးနေလားဟာမရူးဘူးကိုနဲ့မဆိုင်မဲနဲ့ဝင်မပြောစမ်းပါနဲ့ဒီမှာထိန်ထိန်သားနေပြီးတော့မိုက်မိုက်မှောင်ပြတ်တော့နားလေလားငါမောမင်းတို့ကဘရူအာကိုနဲ့ငေါ့ရန်လာစတယ်ဟမ်ဆယ်ရန်နဲ့ຢာရန်ကမင်းစီကအကျွေးရစရာရှိဟုတ်တယ်အဲ့အချွဲကိုပြန်တောင်းရမယ်ကလောင်နကလူမိုက်ငားလာတာကိုဟမ်လူမိုက်ကငားပဲမင်းတက်မိုက်လို့မင်းကိုချက်မလို့ဒီကနေစောင်းဟုတ်ကဲ့ဗျာကြာပြီထွက်ပြေးဖို့တော့မစင်းစားနဲ့နော်မင်းရဲ့အနောက်ကိုအသာလေးလှည့်ကြည့်လိုက်ဦးเฮ้ยเฮ้ยเบลเล่ฮอเล่เบลเล่ฮอเล่มาใส่นั้นดูเบลเล่โหอายก็ฮอได้จังโหมรู้ฮะถ้ารู้ไม่ย้ายมรู้ฮะเมฆโหย้ายโหส่องเลยป๊าล่ะพี่เมฆอ่ะเปลี่ยนปุ๊บเลยด้วยลาลงมั้ยเนี่ยย้ายมาย้ายมาย้ายมาเออเออลาโหเลยไปก่อนเฮ้ยอ่ะเฮ้ยอ่ะเมฆมาแม่แต่หมอไม่ซ้นเสียอ่ะนี่หน้ามาขนาดนี้ยัดนี่ล่ะဒီကောပါပါလေးပဲဆုံးပါမှာပါပါလေးပါကွာရှင်းရမရောက်စီရရှင်းရမရောက်စီရပါပါလေးကျွန်တော်မခန်းကပြန်လာခဲ့ကိုကိုတို့ဖြစ်ပါမလားကိုကိုရမနေဖြစ်ပါလေဒီကောင်ရောမျက်စိမိတ်ချတော့နိုင်တယ်ဟဲ့လာလို့တော့တော်ပြီခဏလေးကိုကိုတရိထားနော်ဟဲ့ပါထိုင်ရဲ့ခဏနော်爸爸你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 呀啊哦呦怕了不得你你都不过好我赶紧啊怕了赶紧
ใช่ไหมแกเนี่ยก่อนเฮ้ยยาเอาสู้เพื่ออยู่ยาเพี้ยเนี่ยก่อนเนาะกิ้วไซเนี่ยก่อนเจ้าเนี่ยก่อนโอ้ฮ่าฮ่าเฮ้ยน้องว่าไม่เจอเนาะกูก็ตัวรู้จี้ตัวตายไหมล่ะก่อนมาม่าน้าเลยบาร์เลยลามีมาม่าเอาคุณลูกลาบิเต้ามาเนี่ยสู้กันเลยกูว่าลามีเนี่ยที่นี่แต่มาพ่อลูกบอกไปแล้วก็ที่เก่ามีต้องจ่ายเก่านี่มาหกตัวรู้ว่าลูรู้เนี่ยตัวรู้กันเนี่ยบอลลูกเนี่ยปั้นนี่แต่ละมาเปลี่ยวแต่ กูแกเนี่ยบอลลูนออกมากูได้เนี่ยวิ่งมาต้อนไหนไหมเนี่ยตัวรู้ว่าลูรีเนี่ยมันยังพิชเชียร์ดีจันนุรัลเลยจันนุรัลอยากไปมาสู้ร้านเนี่ยตัวตรงเปล่าไม่ได้ปะไม่ใช่ไม่ก้าวมาพ่อมาใช่ไม่ก้าวมาพี่เนี่ยตัวรู้พี่เนี่ยตัวรู้ข้างข้างไปเลยสิเห็นตาเราเลยตัวรู้อยู่แบบแล้วพี่ไม่เต็มใจมาอู้ตัวรู้ว่าชีวิตดูเนี่ยปีเดียวสู้ๆตัวพี่ว่าอากูเราอู้ ชิวดูสุราเลยโอ้ชิวเต็งใจหนีนะสุรอไปยังไปชิวดูอ่ะชิวเต็งใจหนีคงจะเลยมาใหม่โอ้ทุนนี้แล้วนานเนี่ยสักสักกูจะเคลียร์ละทุนนี้เราไม่มาเลยมามาบังคับใครจะพิมพ์ดีเลยโอ้ดีนี่ว่ะดีดูอันนี้ดีว่ะพี่ปอมมาอ่างกระดาษท้าจะมาเอาลามี เขาเหนียวเลยที่มันพิเศษจังเลยแต่ก็มองเจ้ามันขนาดแบบนี้เพื่อท่านนี้ได้เลยเจ้ามันมาแค่รอแต่ในลามิชตุเรียมพิเศษจังวะลามิโอมีกระดานเลยท่านนี้ได้รู้เป็นตัวนักเรียนชอบเบลกูมีอ่ะใช่ไหมเลยโอ้ท่านนี้ได้เลยอ๋ออารมณ์ประมาณนี้ได้ทั้งวันเลยท่านแม่รู้เรื่องท่านนี้ได้รู้ประมาณกำจัดจันนวลเลยเจ้ามันจะจันนวลพี่เราไม่บอกว่าแต่เนี่ยชินใจจันนวล จะน้อยเปียโนมาสุดหรอฉันไม่ทายจริงหรอเปล่าโอ้โหเลยโอ้ท็อกกี้ที่อยู่เลมิอาสุดหรือเชลีถึงท้าวปอมาอย่างเธอมาเนาะท็อกกี้ที่อยู่สุดหรือเชลีโอ้ไม่ชอบเดียวโอ้ยิ้มยิ้มมาอยู่เลยลูกเบี้ยวฮะไปลูกเบี้ยวลูกเบี้ยวเอ๋โอ้ไม่ชอบเดียวเป็นเสียจี้อะไรยิ้มยิ้มเป็นเสียจี้เนี่ยตัวเอ๋เลยอเมอเม มาทุ่มอะไรอย่างนี้จริงอ่ะไม่เอาเลยเปล่าดีนะอันนี้อะไรอันนี้ดูมาดิเพ่ไปพี่กูมีอันนี้เอาไปพี่กูไม่ใช่อะไรเดี๋ยวไม่มาดิฮึดิกับลีมีจอมังอันนี้ตัวไหมอันนี้ดูว่าลูจิลูกามาบีสัสอันนี้ละเจ้าหนูว่าไม่ใช่เนี่ยอันที่กูเรียนเชื่อไหม อ่ะโอ้ทีนี้เราไปมองเนาะตัวเราเปล่าเราเปลี่ยนเราเปล่าเนาะบ่ที่เราโชว์แต่เราตัดเราเชื่อเสียงเขาได้ก็มาเรียวเนี่ยกับลิ้นมีจอมาลูกเยอะเลยที่แบบที่ไอ้ที่แบบไอ้ที่เราพูดชิ้นปีแบบเราไม่ได้ในตาเราหัวโบสถ์สุดเลยก็มาลิ้นเยอะเลยจอดเทมามีเลย ก็ไม่รับไปด้วยลาไม่ถึงในดาวโนกระไรเด็ดโนกระไรโนกระไรสักหน่อยเส้นดำไม่ชิวไม่ใหญ่เลยเลยอะไรอะไรโอ้
哦，那肯定有点的。啊，哎，好点好点。哦，四百码的，四五码的，没时间买。你老表了喏？啊，哥哥，对了，姑娘，我表那个。哦，那表的，我表的了喏。哦，都过度了，这得买的，他得是不是当面穿个来，辛苦来的。好。咋地？ 哎，你路辛苦路了，这地方路啊，下面就一百，外面三个人嘛，我找刚刚地址也没。好，妹妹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 ，
小小李，哎，好吧，我听听呐，你用那个当妈妈的哈，你妈一弄什么，这个没地给了吧？俺地话也要去，俺来你要啥给拿回来哦？哦，不要多，俺那表给不给了，俺给他拿了，别去吧。阿叔，好了好了，OK我了，阿宝你那边差不多不？差不多不？这来有危险，老李。 哈哈哈哈哈！我都那表现了嘛，下面真的到了。
我弄个毛巾，弄个毛巾。你弄了吧，别弄个嘛。地方呢，那不好呀。阿龙，表姐姐那怎么办？好嘛嘞，好嘛嘞。你弄了，我不理解了。表姐姐了，阿龙那里，虽然表姐姐姐了，就叫你弄别了呀。阿哥了。 我没，哎，我没过来帮我，没丢脸吧？哪里呀？没被我搞得满路挂。搞丢你了？给吧，呀，我那没嘛。阿龙哪里哇？我那里没事，你先讲别个吧。阿哥，侬来困了别讲吧。妈妈说嘛了没有把握，就在那屋住。对吧？ 不过俺老乡没干嘛说，他那边没别的嘛，哥哥不老乡嘛。伢子心里偏心干嘛不？那个人俺不理干就把班级拖来是吧？记录不要辛苦，好大毛孩，俺妈来，俺妈来他不包空。大伯不贵，听俺表白嘞。哼，听表的了，俺老来表白，本来又没几把，都要得俺老。 把结束点嘛，来都漂亮。反正来说，丢哪里阿龙，都表里不一样。嗯，哥哥表的声音，我连外面都没有阿龙配对哦，那啥看嘛不阿龙？大伯听，都是阿龙来讲嘛嘛。阿表里的故事都在记录上嘛。等一下玩呢？没酒瘾？原来又没记了。啊！ 有他，你搞什么呀？